အစိုးရရဲ့ငြိမ်းချမ်းရေးကော်မရှင်နဲ့ UNFCA ရဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DPN တို့ဩဂတ်စ်လဆမ်းမှာရန်ကုန်မြို့မှာတွေ့ဆုံသွားမှာဖြစ်တယ်လို့သိရပါတယ်။ငြိမ်းချမ်းရေးကော်မရှင်နဲ့ UNFCA ရဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DPN တို့တွေ့ဆုံမှုနဲ့ပတ်သက်ပြီးငြိမ်းချမ်းရေးကော်မရှင်အဖွဲ့ဝင်ဦးလမောင်ရွှေကအခုလိုပဲပြောပါတယ်။ဟုတ်ကဲ့လို့ဆိုတာကျွန်တော်တို့ကတော့ဆိုကြည့်ပြီးတော့နေလာကြအောင်ဆိုကြည့်တဲ့နာမည်လာကြတိုင်းမှာတော့ဒီဖြစ်နေဖြစ်ပါမယ်ဟုတ်ကဲ့ဟုတ်ဟုတ်အဲ့ဒီတွေ့ဆုံမှုဟာ PC နဲ့ DPN ကြားတရားဝင်တွေ့ဆုံမှာဖြစ်ပြီးဩဂတ်စ်လ5ရက်နေ့ကနေ10ရက်နေ့အတွင်းတွေ့ဆုံမှု DPN ကအဆိုပြုထားပြီးရက်ညှိနှိုင်းနေဆဲဖြစ်တယ်လို့ UNFC ဘဟုအလုံးအမှုဆောင်အဖွဲ့ဝင်ဦးထွန်းစောကပြောပါရယ်အဲ့ဒီတွေ့ဆုံမှုမှာတပ်ပိုင်းဆိုင်ရာနဲ့နိုင်ငံရေးပိုင်းဆိုင်ရာဆိုပြီးနှစ်ပိုင်းဆွေးနွေးသွားမှာဖြစ်ပြီးတပ်ပိုင်းဆိုင်ရာမှာတော့တနိုင်ငံလုံးအပြစ်ခတ်ရက်စဲရေးကိုအစိုးရတက်မတော်ဘက်ကကြီးညာပေးဖို့နဲ့အပြစ်ခတ်စောင့်ကြည့်ရေးရန်နေရာမှာနိုင်ငံတကာကပါဝင်မှုအဆရှိတာတွေကိုဆွေးနွေးတော့မှာဖြစ်တယ်လို့ဦးထွန်းစောကအခုလိုပြောပါတယ်ဟုတ်အဓိကတော့ကျွန်တော်တို့ဒီသူပြထားတဲ့အချက်ကိုချက်ပုံမှာအခြေခံပြီးတော့မှအနည်းငယ်ရှင်းကြတာဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့တရားဝင်ဆွေးနွေးခွင့်ကြရင်အထောက်အကူပြုဖို့အတွက်ကျွန်တော်တို့ဆွေးနွေးကြတာဖြစ်ပါတယ်အစိုးရရဲ့ငြိမ်းချမ်းရေးကော်မရှင်နဲ့ UNFC ရဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DPN တို့တရားဝင်တွေ့ဆုံဆွေးနွေးနိုင်ရန်နှစ်ဖက်ကိုယ်စားလှယ်အဖွဲ့တွေဟာဇူလိုင်လ20ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့မှာအလို့သဘောတွေ့ဆုံဆွေးနွေးခဲ့ပြီးအဲ့ဒီဆွေးနွေးမှုဟာတရားဝင်ဆွေးနွေးပွဲမှာအထောက်အကူပြုရတဲ့ UNFC ရဲ့အဆိုပြုကိုးကားချက်အပေါ်နီးနာရှာဆွေးနွေးခဲ့ကြတာဖြစ်တယ်လို့ဦးထွန်းစောကပြောပါတယ်ငြိမ်းချမ်းရေးကော်မရှင်နဲ့ DPN တို့တရားဝင်5ချိန်မြောက်တွေ့ဆုံမှုအဖြစ်ထိုင်းနိုင်ငံချင်းမိုင်မြို့2018ခုနှစ်ဧပြီလ28ရက်နေ့မှာနောက်ဆုံးတွေ့ဆုံခဲ့တာဖြစ်ပါတယ်